အခုတစ်ခေါက်မှာတော့တရုတ်အစိုးရ၏ဂျာဝင်မှုဖြင့်ပြုလုပ်ခဲ့သည့်စစ်ကောင်စီနှင့်မြောက်ပိုင်းမဟာမိတ်ညီနောင်သုံးဖွဲ့တို့အကြားဤစစ်ဆက်ဆွေးနွေးပွဲမှာပေါက်ကြားလာတဲ့အကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မကြသေးမီကတရုတ်မြေပေါ်တွင်ပြုလုပ်ခဲ့သောစစ်ကောင်စီနှင့်မြောက်ပိုင်းသုံးဖွဲ့အကြားစစ်ဆက်ညီနိုင်ပွဲကြောင့်လောက်ကင်မြို့ကန်ကျမနှင့်ရှမ်းမြောက်ဒေသတွင်ဖြစ်နေသောတိုက်ပွဲများတမျိုးတပုံပြောင်းလဲလာမည်ဟုလူအများစုကခံမှန်းထားကြတော့လဲဆွေးနွေးပွဲအကြောင်းအရာများနှင့်ပတ်သက်၍မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်များကတစုံတရာထုတ်ဖော်ပြောကြတာမရှိသေးပါဘူးထိုဆက်ဆက်ဆွေးနွေးအပြီးတရင်တစ်ပတ်ကြာကြာသည့်အထိတရုတ်မြန်မာနယ်စပ်ရှိကိုကန့်ဒေသမျိုးတော်လောက်ကင်မျိုးကတော့စစ်ကောင်စီထိန်းချုပ်မှုအောက်မှာပဲရှိနေတာတွေ့ရပါတယ်ပေါက်ကြားလာတဲ့စာရွက်စာတမ်းများအရစစ်ကောင်စီကိုစားပြုဗိုလ်ချုပ်ကြီးတဦးနှင့်မြောက်ပိုင်းညီနောင်၃ဖွဲ့မှကိုယ်စားလှယ်များယခုလ9ရက်နေ့၈ရက်နေ့များကမူဆဲခရိုင်နှင့်နယ်နိမိတ်ချင်းထိဆက်နေတဲ့တရုတ်နိုင်ငံယူနန်ပြည်နယ်ကုမင်းမြို့ရှိဟိုတယ်တစ်ခုတွင်တွေ့ဆုံခဲ့ခြင်းဖြစ်တယ်လို့မြန်မာနောက်တင်းမှဖော်ပြထားတာတွေ့ရပါတယ်ဆွေးနွေးပွဲသို့စစ်ကောင်စီဘက်မှဥဆောင်တက်ရောက်ခဲ့သူမှာငြိမ်းချမ်းရေးကော်မတီအတွင်းရေးမှဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ဖြစ်ပြီးလက္ခဏာဟာထိုငင်းကျန်းရေးကော်မတီတွင်ဥက္ကဋ္ဌအဖြစ်တာဝန်ယူထားသူဒုတိယဗိုလ်ချုပ်ကြီးရာပြည်ပြည်ထရေးဝန်ကြီးနှင့်စစ်ကောင်စီအဖွဲ့ဝင်ဖြစ်သွားပြီးနောက်ငင်းကျန်းရေးအမိခံလှုပ်ရှားမှုများတွင်ဦးဆောင်နေသူလည်းဖြစ်ပါတယ်။မြောက်ပိုင်းမဟာမိတ်များဘက်မှကိုကန့်တက်၏ပြင်ပဆက်ဆံရေးတာဝန်ခံဦးဖုံးဝင်းနိုင်တအောင်တက်၏အထွေထွေအတွင်းရေးမှူးဗိုလ်မှူးချုပ်တာဖုံးကျော်နှင့်ရခိုင်တက်၏ဒုတိယစစ်ဦးစီးချုပ်ဗိုလ်မှူးချုပ်ဒေါက်တာညိုထွန်းအောင်တို့ဦးဆောင်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်။ကိုကန့်တက်ဖွဲ့ဤပြင်ပဆက်ဆံရေးတာဝန်ခံဦးဖုံးဝင်းနိုင်ဆိုသူမှာ ANDAA တက်ဖွဲ့ကိုလက်ရှိဦးဆောင်နေသူဖုံးတာရှင်ဤသားဖြစ်ပြီးထိုတက်ဖွဲ့ကိုဦးဆောင်တည်ထောင်ခဲ့သူဦးဖုံးကြားရှင်ဤမြေလဲဖြစ်ပါတယ်မြောက်ပိုင်းမဟာမိတ်သုံးဖွဲ့နဲ့ဆက်ဆက်ဆွေးနွေးပွဲသဘောတူညီချက်မူကြမ်းအရစစ်ကောင်စီအနေဖြင့်လောက်ကင်မြို့ကိုဆွတ်လို့ရမည်အပြင်တရုတ်ကအလိုရှိနေသောကိုကန့်ဒေသမှတစ္ဆာခံကောင်းဆောင်များကိုလည်းလွှဲပြောင်းပေးရမည်ဖြစ်ပြီးအပြန်အလှန်အဖြစ် 1027 စစ်စင်ရေးဆင်နွှဲနေသည့်မြောက်ပိုင်းမဟာမိတ်တို့အနေဖြင့်တရုတ်မြန်မာကုန်သွယ်ရေးစုံနှင့်ကုန်သွယ်ရေးလမ်းကြောင်းများကိုအနှောက်အယှက်မပြုရန်စစ်ကောင်စီဘက်ကတောင်းဆိုခဲ့သည်ကိုတွေ့ရပါတယ်ဆွေးနွေးပွဲနှင့်ပတ်သက်၍မြောက်ပိုင်းမဟာမိတ်များနှုတ်ဆက်နေစေဖြစ်ပေမဲ့စစ်ကောင်စီနှင့်တရုတ်အစိုးရတို့ကဆွေးနွေးပွဲအကြောင်းဒီဇင်ဘာ17ရက်နေ့တွင်သတင်းထုတ်ပြန်ခဲ့ပြီးအသေးစိတ်ထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူးတို့ဆိုရလျင်ကိုကန့်ကိုပိုင်အုပ်ချုပ်ရေးဒေတာမျိုးတော်ဖြစ်တဲ့လောက်ကင်အား ANDAA မှအကောင်းမကတိထိန်းချုပ်သွားနိုင်ရန်မျှော်လင့်ချက်ဖြင့်စစ်ကောင်စီနှင့်ဆွေးနွေးရန်သဘောတူခဲ့ခြင်းဖြစ်နိုင်ပါတယ်။ကိုကန့်တက်တော် ANDAA အနေနဲ့လောက်ကင်မျိုးအားအလွယ်တကူသိမ်းယူနိုင်သည့်အခြေအနေရှိနေတော့လေ။အာနာသိန်းစစ်ကောင်စီလက်အောက်ခံတပ်များကလေကြောင်းပစ်ကူဖြင့်တိုက်ခိုက်လာလျင်ရိုင်းကော်မျိုးကဲ့သို့အထိနာကြံရင့်မျိုးကိုစိုးရိမ်နေပုံရှိသည်ဟုယူဆလို့ရပါတယ်။မြောက်ပိုင်းဖွဲ့များနဲ့ဆွေးနွေးပွဲသဘောတူညီချက်မူကြမ်းအရစစ်ကောင်စီဟာကိုကန့်မျိုးတော်လောက်ကင်ကိုဆွန့်လွတ်ပေးရန်သဘောတူထားသည်ကိုတွေ့ရတဲ့အပြင်လောက်ကင်ကိုစီမံခန့်ခွဲနေသည့်ကိုကန့်ဒေသရှိတစ္ဆာခံများကိုလည်းတရုတ်လက်အရန်သဘောတူထားတာပါ။တစ်ချိန်တည်းမှာပဲတရုတ်ဆိုရကကြားဖြန့်အွန်လိုင်းလောင်းကစားတန်တရားဖြင့်ကိုကန့်အုပ်ချုပ်ရေးခေါင်းဆောင်ဟောင်းများဖြစ်ကြသည့်ဥပယ်စောက်ချိန်ဥဝေဆန်းနှင့်ဥလီကျင်းချံခေါ်ဥယုအားပေါက်တို့အပါအဝင်လောက်ကင်မှလူ၁၀ဦးကိုဆွေးနွေးပွဲအကြောင်းသတင်းထုတ်ပြန်သည့်ဒီဇင်ဘာ17ရက်၌ပင်ဖန်ဝရန်ထုတ်ခဲ့တာတွေ့ရပါတယ်ဥပယ်စောက်ချိန်ဥဝေဆန်းဥလီကျင်းချံခေါ်ဥယုအားပေါက်နှင့်ပြီးခဲ့သည့်လအတွင်းကတည်ဆုံသွားသည့်တရုတ်နိုင်ငံသားကြန့်ခိုင်၏အမတ်ဦးမီရှောက်ချန်းတို့ဟာနေပြည်တော်မှစစ်ဗိုလ်ချုပ်များထံဆယ်စုနှစ်နှစ်ချီကြာတစ္ဆာခံခဲ့ကြသည့်ကိုကန့်လက်နက်ကင်ကောင်းဆောင်များဖြစ်ကြပြီး၎င်းတို့ထဲမှဥလီကျင်းချံခေါ်ဥယိုအားပေါက်မှလွဲပြီးကြံသုံးဦးကတော့ကြန့်ခိုင်ရေးပါတီ၏သွတ်တော်အမတ်များဖြစ်ပါတယ်။ဒါ့အပြင်အာနာရှင်ဟောင်းဗိုလ်တန်းရွှေအမိန့်ဖြင့်1996ခုနှစ်မှစတင်ပြီးလောက်ကင်တွင်တက်ဆွဲထားသည့်ဒေတာကုတ်ကဲမှုစစ်ဌာနချုပ်မှအင်အားထောင်ချီရှိသည့်တပ်များပြန်လည်ထွက်ခွာရန်လဲစစ်ကောင်စီကသဘောတူပေးခဲ့ရတယ်လို့ဆိုပါတယ်မိုင်ပေါင်း1300ကျန်းနေမြေထိဆက်နေတဲ့မြန်မာနယ်တရုတ်နယ်စပ်တွင်မူဆဲချင်းရွှေဟော်ကန်ပိုက်ပြီးလွယ်ကျယ်တဲ့ကျိုင်းတုံဆိုပြီးတရုတ်ဝင်နယ်စပ်လမ်းကြောင်း၅ခုရှိတော်လဲ
မူဆယ်ချင်းရွှေဟော်တို့မှအဓိကကျသည့်ကုန်သွယ်ရေးဆောင်များဖြစ်ပါတယ်စစ်ကောင်စီ၏ထုတ်ပြန်ချက်အရ2023-24 ဘဏ္ဍာနှစ်တွင်2023ဧပြီလမှအောက်တိုဘာလအထိတရုတ်မြန်မာနယ်စပ်ကုန်သွယ်မှုဟာအမေရိကန်ဒေါ်လာတန်ပေါင်း 2,300 နီးပါးရှိပြီးထိုထဲမှ 65 ရာခိုင်နှုန်းဖြစ်သည့်ကန်ဒေါ်လာတန်ပေါင်း 2 ဘီလီယံကျော်ကုန်သွယ်မှုဟာမူဆယ်နှင့်ချင်းရွှေဟော်တို့မှဖြစ်ကြောင်းသိရပါတယ်တရုတ်ကဖန်ဝရန့်ထုတ်ထားသည့်လောက်ကင်မှ၎င်းတို့၏တစ္ဆာခံများကိုရင်းရံဆုံးဖြတ်ခဲ့သည့်စစ်ကောင်စီကအပြန်အလှန်အဖြစ်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းကိုမနှောက်ယှက်ရန်အဓိကထားတောင်းဆိုခဲ့သည်ကိုတွေ့ရပါတယ်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းမှာဒုတိယအကြီးဆုံးချင်းရွှေဟော်ကုန်သွယ်ရေးစခန်းကိုကိုကန့်တက်ကတင်ပိုက်ထားပြီးအဓိကကုန်သွယ်ရေးစခန်းဖြစ်သည့်မူဆယ်105မိုင်ကုန်သွယ်ရေးဆောင်ကိုလည်းတအောင်တက် DNAA ကထိန်းချုပ်နိုင်ရန်စူးစမ်းနေပြီဖြစ်ပါတယ် 1027 နှင့်14လုံးစစ်စင်ရေးများဖြင့်တော်လန်ရေးအရှိန်ဟုန်ကိုအစွမ်းကုန်မြင့်တင်နိုင်ခဲ့တော်လဲယခုအခါစစ်ကောင်စီနှင့်မဟာမိတ်ညီနောင်များငြိမ်းချမ်းရေးဆွေးနွေးနေတယ်ဆိုသောသတင်းများကြောင့်ပြည်သူများအကြားအပြင်းထန်ရိုက်ခတ်သွားခဲ့ပြီးတို့လောတို့လောအတွေးများဖြစ်လာခဲ့ရတာပါစစ်ကောင်စီဘက်ကလည်းမိတို့ပင်ဝါရဖြန့်နေစေကောင်မူယခုလိုတွေးဆောင်ခွင့်ရဖို့ကြားဝင်ပေးပါရန်တရုတ်ကိုအောက်ချုပ်ကတွားရောက်တောင်းဆိုခဲ့ရသည့်ဖြစ်ကို၎င်းတို့ကိုယ်တိုင်ဝန်ခံခဲ့ရသည်ကစစ်ကောင်စီတပ်သမိုင်းမှာတော့ဖြောက်ဖြဲ့၍မရတဲ့အမဲဆက်ကြီးစွန့်ထင်ကကြာဆုံးသွားရတော့မှလည်းဖြစ်ပါတယ်။ဒါအပြင်တပ်မထွက်ပြေးမှုအစရှိသည့်ပြစ်မှုမျိုးစုံဖြင့်ထောင်ထဲတွင်ရှိနေကြသည့်အချင်းကြတပ်သားဟောင်းများကိုခေါ်ထုတ်ပြီးရှေ့တန်းသို့ကုနေကြရတဲ့အထိအခြေအနေစိုက်လာခဲ့တာတွေ့ရပါတယ်။စစ်အာဏာသိမ်းအဖွဲ့ဟာမြောက်ပိုင်းညီနောင်များအဖွဲ့မှတရားဝင်အတည်ပြုခြင်းမရှိသေးတော့လဲ။အပြစ်ရရန်သဘောတူလိုက်ပြီးကောင်းဆောင်ကြီးဤနှလုံးရည်တိုက်ပွဲအနိုင်ရခဲ့လေပြီဆိုပါ၎င်းတို့ဤလူမှုကွန်ရက်များပေါ်မှအာရဝန္တာကြံဖန်ဝါဒဖြန့်နေကြသည့်အဖြစ်ကရှက်တက်လျင်လဲတေဖို့ပင်ကောင်းလာပါတယ်ထို့သောဝမ်ပန်းတတာဝါဒဖြန့်နေချိန်တွင်ညီနောင်သုံးဖော်မဟာမိတ်အဖွဲ့ကမူဆယ်မြို့တောင်ဘက်105မိုင်ကုန်သွယ်ရေးစခန်းနီးရှိစစ်ကောင်စီဗျူဟာကုန်းကိုဆက်လက်ထိုးစစ်ဆင်လျက်ရှိနေပါတယ်စစ်ကောင်းဆောင်ဤနှလုံးရည်တိုက်ပွဲဆိုသည်မှာလဲတရုတ်အားကြားဝင်ဖြောင်းဖြားပေးပါကြိုက်တာယူပါအထိတိုင်းပြည်ကိုလက်ညှိုးထိုးရောင်းမစရုံတမဲခြေတလုံးဖက်ခဲရသည့်အထိလျှော့ပေးခဲ့ရခြင်းမျိုးဖြစ်တော်လဲ၎င်းတို့လိုလားသလိုမျိုးလဲအတိအကျဖြစ်မလာခဲ့ပဲတိုင်းပြည်သည်မိမိအားနည်းချက်ကိုထုတ်ပြလိုက်ခြင်းသာအဖက်တင်ပြီးကြေကွဲနေကြရပြီဖြစ်ပါတယ်တရုတ်ကလည်း၎င်းတို့ကူညီပေးလိုက်ရသည်ဆိုသည့်အားအပတ်စဉ်သတင်းစာရှင်းလင်းပွဲတိုင်းမန်တက်တိုင်တက်လျက်ရှိပြီးယခုအခါရှမ်းရှိမြောက်ဒေသတွင်စစ်အရှိန်ရော့ကျသွားပြီဟုပင်ဒေါ်မောနင်းကပြောဆိုနေတာပါ။ဒါအပြင်တီမောသမရာကြီးမှမြန်မာစစ်တပ်အတွင်ဗက်ပြောင်းကြရန်တိုက်တွန်းထားသည့်ဗီဒီယိုကလစ်ထွက်ပေါ်လာသည်ကိုအနာဘောဒုက္ကြသလိုဖြစ်ကစစ်ကောင်စီနောက်မီဆွဲများနဲ့၎င်းတို့ပိုင်းမီဒီယာများမှပြင်းပြင်းထန်ထန်တုံ့ပြန်ပြောဆိုရေးသားလာကြတာတွေ့ရပါတယ်။အင်ဒိုနီးရှားမှလွတ်လပ်ရေးရရှိရန်ဥဆောင်တိုက်ပွဲဝင်ခဲ့သည့်တော်လန်ရေးသမားအရင်အမကြီးဖြစ်ုံမကလက်ရှိတွင်ဒီမိုကရေစီနီးလန့်ဖြစ်တိုင်းပြည်အကြီးအကဲယာတူရယူထားသူအားအစစ်မရှိပောက်ပန်းစေစကားများဖြင့်ရှုတ်ချခဲ့ကြတာပါဤဒီကိုကြည့်ကထို့သောဖြစ်လာမည့်အရေးကိုမိမအထီတုံလုံးနေသည်ဆိုသည်မှာသိတာထင်ရှားနေပြီးစစ်ကောင်စီပြိုလဲဖို့သည်နေချင်းညချင်းလိုဖြစ်လာနိုင်ပွဲရှိနေ၍စောလုံးသေးသည်ဟုယူဆနေသောအာဆီယံအဖို့အနိုင်မိသွားလိမ့်မည်ဟုဟောင်ကောင်ထုတ်ဆောက်ချိုင်းနာမော်နင်းပို့သတင်းစာကြီးမှသတိပေးရေးသားလာတာတွေ့ရပါတယ်။၎င်းတို့စောင့်ကြည့်နေသည်မှာတော်လန်ရေးမဟာမိတ်အချင်းချင်းယခုထက်ပို၍ကြောချင်းကပ်ယဉ်ချင်းကပ်ဖြစ်လို့ဘုနဲ့စစ်စင်ရေးအလုံးကိုတစုတစည်းတဲ့ကြီးကြပ်ကုတ်ကဲနိုင်မှုပင်ဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်။